ဒါထားခဲ့တဲ့ချစ်သူအတွက်ဆုတောင်းပေးတဲ့ကိုငယ်ကိုရင်မင်္ဂလာပါမင်္ဂလာပါကိုရင်ဒီနေ့မင်္ဂလာပါအရန်မိုက်ပါကြီးဒါတွေပါပါလာလဲโอเคပါကိုရင်ဒီချင်းလေးဆိုပြတာလေးနည်းနည်းပြောပါဦးလားကိုငယ်ဒီချင်းလေးကကျွန်တော်ကောလိပ်ကျောင်းသားဘဝဟုတ်အလွတ်ရခဲ့တဲ့တခြင်းအာဒါပဲကိုသားနဲ့တခြင်းကိုကြိုက်လွန်လို့ကျွန်တော်ဒီတခြင်းကအလွတ်ကိုရတာနော်ခုဒီနေ့တရားပြမှာကိုရင်ဆိုတော့ပြီးတိဖြစ်တာဗောဟုတ်ဟုတ်ရောင်းသားโอเคနားခန္ဓာနားစင်မှာနော်နားစင်မှာမရှိဘူးစူပ
ကိုရင်ပိုက်တယ်ဗျာကိုရင်ကျေးဇူးတင်ပါတယ်ကိုရင်ဒီတခြင်းဆိုရတာအားရပါရနဲ့ဟုတ်တယ်ပေါ့ပပလေးကိုဖြစ်နေတယ်နော်ဆရာအရန်ကြိုက်လို့ကျွန်တော်ဟုတ်ဟုတ်ကိုရင်ကျေးဇူးပါဒီစီစီလေးမှာပေါ့ပြတဲ့တဲ့ကိုရင်ရင်ထဲကစကားလေးနှစ်တရားဆိုတာဟိုတခါကြုံမှုဆိုတာတက်မှာဟုတ်တယ်တကယ်မလွယ်ကူလာပါဘူးတိုက်ဆိုင်မှုပေါ့ဟုတ်ကဲ့ပါကျွန်တော်တို့ဒီတက္ကသိုလ်ကြီးနှစ်တရားအပြည့်မှာကျွန်တော်စုခွင့်ရတဲ့အတွက်ကျွန်တော်အတွက်တော့ကျွန်တော်အရန်ကိုယူပါတယ်ဟုတ်ကဲ့ပါတော်ပါပါဗျာ Thank you ပါကျေးဇူးပါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ပါပြီ